အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube Channel မှာ view အများဆုံးဖြစ်နေတဲ့ PowerPoint Tutorial Video ဆိုရင်တော့လက်ရှိအချိန်ထိလည်း view တွေအများကြီးတက်နေပြီးတော့ comment တွေလည်းအများကြီးတက်နေတဲ့အတွက်ကြောင့်မလို့ဒီဟာကကျွန်တော်လွန်ခဲ့တဲ့9နှစ်လောက်ထဲကတင်ထားခဲ့တာဖြစ်ပြီးတော့ဒီနေ့ဒီချိန်မှာဆိုရင် PowerPoint Professional ကြကြဘလို့ transition တွေဘလို့ effect တွေနဲ့ဘလို့ motion တွေတုံးပြီးတော့ professional ကြကြ presentation scale ကိုဘလို့လုပ်ရမလဲဆိုတာကိုကျွန်တော်ဒီနေ့ပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အတူတူတစ်ချက်လောက်လိုက်ကြည့်လိုက်အောင်ကဲအဲ့ဆိုကျွန်တော် PowerPoint မှာဒီလို blank presentation ကိုဖွင့်လိုက်မယ်ပြီးရင်သူ့မှာပါတဲ့ text box တွေကျွန်တော်တို့ click ပြီးတော့ delete click ပြီးတော့ delete ဖြစ်လိုက်မယ်ကျွန်တော်မလိုချင်ဘူးကျွန်တော်တို့ blank ပဲယူမယ်ဒီ blank နဲ့မှာကျွန်တော် insert ပေါ့နော်insert မှာ picture table screenshot အကုန်ရှိရပြား shapeဒီ shape ထဲမှာလည်းဒီ text box ရှိရဲဒီမှာလည်း text box ရှိရဲပေါ့နော်ဒီ home မှာလည်းဒီ area တွေကရွေးလို့ရတယ်ဒီမှာတူတူပဲဒီခုန shape တွေပေါ့နော်အဲ့တော့ကျွန်တော်တို့စာရိုက်မယ်အဲ့တော့ကျွန်တော် insert မှာ text box ခေါ်လိုက်မယ်အဲကျွန်တော် channel ကျွန်တော်နာမည်ပေါ့နော်ကျွန်တော် channel နာမည်ဆိုလည်းဟုတ်တယ်ကျွန်တော်နာမည်လည်းဟုတ်တယ် flogger ပေါ့နော်ရွေးလိုက်မယ်ကျွန်တော် font ခုရွေးလိုက်မယ်ဒါလေးရွေးလိုက်မယ်ဒီကျွန်တော်ကြီးလိုက်မယ်โอเคကျွန်တော်ဒီလိုမျိုး site ကြီးလိုက်ပြီးတော့ရင်ကျွန်တော်ဒီအောင်အလဲပို့မယ်ပေါ့နော်အလဲပို့မယ်ဆိုရင်ဒီမှာ home tab ထဲမှာပဲအဲ့မှာ arrange ဆိုတာရှိအဲ့မှာ align ကျွန်တော်တို့ center ကိုပို့လိုက်မယ် align center ကိုပို့လိုက်မယ်ပြီးရင်ဒီမှာလည်း middle ကိုပို့လိုက်မယ် okay ဒါဆိုရပြီပြီးရင်ကျွန်တော်တို့နောက်တစ် text box တစ်ခုထပ်ခေါ်မယ်ဒီအောက်လာမှာဝဲခိုင်းကျူမိုင်း YouTube channel လို့ရေးလိုက်မယ်အဲ့တော့ကျွန်တော်ကဒီအစအနေပြီးတော့ဒီအဆုံးအထိကိုစာအတိလေးလိုရင်းနေဗျာအဲ့ကျွန်တော် alignment ချိန်မယ် text box ကို select ထားမယ်ကျွန်တော်ဒီမှာဒီ text box ရှိရင်ဒီမှာစာရီး text ကိုအကျုံချဲ့လို့ရတယ် text box နေရာမှာပဲကျွန်တော်တို့ဒီနားမှာ character spacing ဆိုတာရှိရယ်ခေါင်းနှိမ့်မယ်ကျွန်တော် mouse spacing ခေါ်ပြီးကျွန်တော်တို့ဒီမှာခန့်မှန်းချိန်ပေါ့နော်စက်ခွန်လောက်ထားကြည့်လိုက်မယ် okay အဲများပါ යි အဲ့တော့စက်3လောက်ထားလိုက်မယ်โอเคဒီအားလေးနည်းနည်းချက်ကြည့်လိုက်မယ်โอเคရင်းများပါနော် spacing အဲတော့ဆယ်ပေါ့ဒါဆိုကွတ်တီပဲโอเคအဲတော့ဒီကောင်းအောင်လဲကျွန်တော်တို့ align center medium ထားလိုက်မယ်အော် medium ထားဒီနားလေးမှာချထားလိုက်မယ် okay ဒါဆိုရင်ကျွန်တော်တို့ဒါ test box နှစ်ခုပေါ့နော် test box နှစ်ခုပေါ့ test box နှစ်ခုရှိရဲအဲ့တော့ကျွန်တော်ဓာတ်ပုံထည့်မယ်ဒီမှာခေါ်လိုက်ပြီကျွန်တော်ဒီမှာရှိတဲ့ဓာတ်ပုံတစ်ခုထည့်လိုက်မယ်ဒီမှာဓာတ်ပုံက quality ဖြစ်မနေဘူးဆိုရင်ဒီမှာဒီ cross ဆိုတာရှိတယ်ဓာတ်ပုံထည့်လိုက်ပြီးချင်းချင်းမှာဒီ picture ထည့်လိုက်တဲ့အတွက် picture format ဆိုပြီး auto ပေါ်လာပြီပေါ့နော်အဲ့ဒီနေရာမှာပဲ cross ရှိရယ် cross မှာကျွန်တော်တို့ aspect ratio မှာ69ရေးလိုက်မယ်ဒီမှာသူက auto 69 ratio ကို crop ပြီးသားအဲ့ဒါကြောင့် under တစ်ချက်ခေါက်ပြီးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ alignment တစ်ချက်ချင်ရမယ် quality ဖြစ်သွား okay ဒါဆိုရပြီဒါဆိုဒီပုံကကျွန်တော်တို့ဒီစာရဲ့အပေါ်မှာထပ်နေရတဲ့ဒီပုံကို send to back ဆိုနေလိုက်မယ်အဲ့ဒါဒီစာရဲ့အပေါ်မှာရောက်သွားပြီနော်အဲ့တော့ကျွန်တော်လိုချင်တာအဲ့လိုမျိုးမဟုတ်ဘူးဗျာအဲ့လိုမျိုးမဟုတ်တော့ကျွန်တော်ဒီပုံခဏဖြတ်လိုက်မယ်ကျွန်တော်ဒီမှာ rectangle shape တစ်ခုခေါ်လိုက်မယ်ဒီထိပေါ့နော်ဒီအရာကိုကျွန်တော်တို့ဒီမှာအရာဒီမှာ rectangle shape ခေါ်လိုက်တဲ့အတွက်ကြောင့်ဒီမှာ rectangle shape format ဆိုတဲ့ auto tab ကပေါ်လာပြီးသားကျွန်တော်ဒီထဲမှာတကူတကကြီးလိုက်ရှာနေစာမလိုဘူးပေါ့နော်အဲ့မှာပဲကျွန်တော်တို့ shape မှာကျွန်တော်တို့အရာဒီအရာလေးရွေးလိုက်မယ်ဒါကြိုက်တဲ့အအောင်ယူလို့ရပါတော့ကျွန်တော် outline မထည့်တော့ဘူး shape effect မှာကျွန်တော်တို့မထည့်ရမယ်เนาะပြီးွားရင်ကျွန်တော်တို့ဒီကောင်ကို send to back ဆိုပြီးတော့အနောက်ကိုပို့လိုက်မယ်အဲ့ဆိုရင်က
ကျွန်တော်တို့ထည့်ထားတာဒီမှာဒီယာကြီးရှိတယ်ဒီကောင်ကြီးရှိတယ်เนาะကလိုးဇက်နှိပ်ပြီးတော့သူ့ညာသူပြန်ပို့လိုက်မယ် cash box တုံးရှိအဲ့တော့ကျွန်တော်တို့ဒီအောက်ကကောင်ထောက်မယ် control ကိုဖိထားမယ်ကောင်ထောက်မယ်ကောင်ထောက်မယ်သုံးခုလုံး select လုပ်ပြီးရဲ့အချိန်မှာကျွန်တော်တို့ကဒီ shape format နေရာမှာပဲเนาะသုံးခုလုံး select လုပ်ပြန်မယ် shape format နေရာမှာပဲဒီ mesh ဆိုတာရှိရဲ့အဲ့မှာ subtract ဆိုတာနှိပ်လိုက်ရင်ကျွန်တော်ဒီမှာဒီလိုအပေါက်လေးရသွားပြီဗျာသုံးခုလုံးက group ဖွင့်နေဖြစ်နေပြီးတော့ဒီမှာဒီလိုအပေါက်လေးရပါပြီဗျာဘယ်လိုအပေါက်လေးဆိုတာကျွန်တော်ပြမှာเนาะပြီးကျွန်တော် control z ပြန်နှိပ်ပြီးတော့သူ့နေရာသူပြန်ပို့ထားတယ် okay ပြီးကျွန်တော် insert ပါเนาะဓာတ်ပုံထည့်မယ်ဟိုမှာရှိရပုံတစ်ပုံထည့်လိုက်မယ်ဒီကောင်းကို picture ထည့်လိုက် drag picture format ရဲ့အပေါ်မှာပဲ picture ထည့်လိုက်တဲ့အတွက်ကြောင့် picture tab ကပေါ်လာတယ် picture format tab ကပေါ်လာတယ်အဲ့မှာပဲကျွန်တော်ဒီနားလေးမှာညာဘက်တောင်းနိုင်မှာ crop ရှိရယ် aspiration 2 is to 9လို့ရေးလိုက်ရင်သူက auto 60 to 9 crop လာပြီဒါအဲ့တော့ကျွန်တော် enter ခေါက်လိုက်မယ်အဲ့ဆိုရင်ကျွန်တော်ဒီမှာ fit ဖြစ်အောင်ထည့်လိုက်မယ်ပြီးရင်ဒီကောင်အပေါ်မှာအုပ်နေတဲ့အတွက်ကြောင့်ဒီပုံကိုကျွန်တော် right click နေပြီးတော့ send to back ဆိုပြီးတော့ကျွန်တော်နောက်ထည့်လိုက်အဲ့ဆိုရင်ကျွန်တော်တို့ခုနရထားတဲ့ rectangle ကဒီမှာတွေ့အပေါက်ဆိုတာတရားကိုပြောတာနောက်ဒီလိုအပေါက်ရသွားပြီဗျာအပေါက်ရသွားပြီဆိုရင်ကျွန်တော်တို့ဒီမှာဒီလိုမျိုးလေးဖြစ်သွားပြီ motion animation ထည့်မယ် motion animation ထည့်မယ်ဆိုတော့ကျွန်တော်တို့အနည်းဆုံးခြုံလိုက်မယ်ခြုံကျွန်တော်တို့ insert ပေါ့နော်နောက်ထပ်ပုံတစ်ပုံထည့်ထည့်လိုက်မယ်နောက်ဒီမှာယူထားတဲ့ပုံတစ်ပုံထည့်လိုက်မယ်ဒီကောင်လည်းအဲ့လိုပဲပုံက ratio က quality ဖြစ်မနေဘူးဆိုရင်ကျွန်တော်တို့ဒီမှာ picture ထည့်လိုက်အတွက် picture format ကပေါ်လာတယ် crop aspect ratio 60 to 9အမှန်တူက crop ထားပြီးတာ60 to 9 ratio under ခေါ်လိုက်မယ်ဒီဟာကိုကျွန်တော်တို့ fit ထည့်လိုက်မယ်ထည့်ပြီးရင်ကျွန်တော်တို့က motion ထည့်မှာဖြစ်တဲ့အတွက်ကြောင့်ဒီကောင်ကိုကျွန်တော်တို့ဒီညာဘက်ဘေးနားကိုထုတ်ထားလိုက်မယ်ထုတ်ထားပြီးရင်ကျွန်တော်တို့ဒီမှာ insert ဆိုပြီးတော့ရှိရဲ shape မှာ rectangle တစ်ခုခေါ်လိုက်မယ်ဒီစာနဲ့ quality လောက်ပေါ့နော် rectangle တစ်ခုခေါ်လိုက်မယ်ဒီကောင်ကိုတက်ပုံနာမှာကတ်ထားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီကောင်အောင်ကျွန်တော်တို့ right click နေပြီးတော့ color အမဲလေးထားလိုက်မယ်ပြီးရင် outline မထည့်တော့ဘူးပြီးပြီဆိုရင်ကျွန်တော်တို့ဒီကျွန်တော်တို့ထည့်ထားတဲ့ rectangle လေးရေဒီ rectangle လေးကိုဒီလိုမျိုးလေးတွားကျင်တာကျွန်တော်တို့ကဟောလိုမျိုးလေးတွားကျင်တာတွားကျင်တာဆိုတဲ့အတွက်ကြောင့်ဒီကောင် motion ထည့်ရမယ်ပြီးတော့ကျွန်တော်ကဒီပုံကိုလည်းဒီပုံနဲ့ဖြတ်တွားကျင်တာဗျာအဲ့တော့ကျွန်တော်ဒီပုံရေဒီ rectangle နှစ်ခုကို motion ထည့်မှာဖြစ်တဲ့အတွက်ကြောင့် control ကိုဖိထားပြီးတော့နှစ်ခုလုံး select လိုက်မယ်ပြီးရင်ကျွန်တော်ကတော့ထည့်ကျင်တာ animation ဖြစ်တဲ့အတွက် animation ကိုတွားမယ်ပြီးရင်ကျွန်တော် add animation ဘာထည့်မှာလဲဆိုတော့ကျွန်တော်ကဒီအောက်မှာ line ကိုထည့်မှာအဲ့တော့ line ကိုတစ်ချက် click လိုက်မယ်ပြီးရင်အဲ့မှာပဲ line effect option ဆိုတာရှိရယ်အဲ့တော့တစ်ချက် click ပြီးတော့ကျွန်တော်တို့က left ကိုတွားမှာအဲ့တော့နှိပ်လိုက်အဲဒီမှာသူဝင်လာတဲ့ animation ကအဲ့လို left ကိုတွားတာပေါ့နော်အဲ့တော့သူဝင်လာတဲ့ animation က left ကိုတွားတာဟုတ်တယ်သူတွားတာကမောင်ပြန်ကြည့်လိုက်ပါနော်ဒီနားလေးကိုနှိပ်ပြန်ကြည့်လိုက်သူတွားတာကဒီနားလေးပဲတွားတာဟုတ်တယ်နော်ကျွန်တော်တို့ကတွားမှာဒီထိပ်ထိပ်တွားကျင်တာအဲ့တော့ဒီ animation ထည့်ထားတဲ့ဒီ rectangle လေးကိုနှိပ်လိုက်မယ်ဒီ rectangle လေးမှာ animation ရှိတယ် animation ကိုနှိပ်လိုက်မယ်နှိပ်လိုက်ရင်ဒီမှာအဆက်လေးပေါ်လာဆက်လေးပေါ်လာရင်ဘယ်နားထိပ်တွားမှာလဲဆိုတော့ကွရွှေ့ပြလိုက်နားထိပ်တွားမှာဟုတ် okay အဲ့ဆိုပြန်ကြည့်လိုက်အာအဲ့ဆိုရင်ဒီ rectangle လေးကဒီနားလေးတွားပြရတယ်။ဒါပေမဲ့ဓာတ်ပုံကြီးကဒီနားလေးမှာကျန်နေပေါ့နော်။အဲ့တော့ကျွန်တော်တို့ဒီဓာတ်ပုံ animation ထည့်ထားတယ်။ဒီဓာတ်ပုံ animation ကဒီမှာမြင်ရလားမသိဘူးဒီမှာမြားလေးပုံနေတယ်ခုနလိုပဲအမြားလေးကိုနှိပ်လိုက်။နှိပ်လိုက်ရင်ဒီမှာအဆက်လေးပေါ်လာပြီ။အဆက်လေးပေါ်လာတဲ့အချိန်ကျမှဆွဲ။ကျွန်တော်ကဒီနားဒီလိုတွားမှာ။ Okay ။အဲ့ဆိုရင်ပြင်ကြည့်မယ်။အာဒီလိုရသွားပြီ။ Okay နော်။အဲ့တော့ကျွန်တော်တို့ကတွားမှာကတွားမှာဟုတ်တယ်ဒါပေမဲ့ဒီပုံကြီးကကျွန်တော်တို့ရဲ့စာပုံမှာလူထက်ကျွန်တော်တို့လိုချင်တာအဲ့လိုမျိုးမဟုတ်ဘူးအဲ့တော့ဒီပုံကို click လိုက်မယ် right click နှိပ်မယ် send to backward ဆိုပြီးအနောက်ကိုထည့်လိုက်မယ်ထည့်လိုက်ပြီဆိုရင်ကျွန်တော်တို့ကပြန်ကြည့်လိုက်မယ်ကျွန်တော်တို့လုံးဝ animation လမ်းစာလေးတခုရပြီပေါ့နော်ဒါတချို့ဆိုရင် YouTube ဗီဒီယိုတွေဘာမှာ intro ဗီဒီယိုတွေမှာတော့မှ sign to video ဒါမျိုးလုပ်လို့ရတယ်ပေါ့နော်ဒါအရင်မိုက်တဲ့ motion တွေတခုရပါပြီပြီးရင်ကျွန်တော်တို့ကဒီ rectangle ပေါ့နော်ဒီအပေါက်ကိုကျွန်တော်တို့ဒီမှာ shape format ကိုတွားမယ်တွားပြီးဒီမှာ
shake ဖတ်မှာပေါ့နော်ဟို share လို့ထည့်မယ်ဒီလိုထည့်မလားဒီမှာဒီမှာလည်းနည်းချက်ပြောင်းလို့နော် share လို့ထည့်လိုက်ရင်ကိုယ့်ရဲ့ဟာဒီမှာဒီလိုမျိုးလေးလိုချင်တာလား bottom left offset လေးထည့်မယ်ပေါ့နော်ဘယ်ဟာလေးကပိုအဆင်ပြေမလဲပေါ့ကျွန်တော်ဒီလိုမျိုးလေးထည့်ထားလိုက်မယ်ထည့်ထားလို့ဒါကိုထင်းထင်းလေးဖြစ်နေစေချင်တယ်ဆိုလဲဒီမှာပဲ share လို့မှာပဲဒီမှာ share လို့ option ဆိုရှိရဒါကိုနှိပ်လိုက်နေပြီးဒီဘက်မှာ transparency နဲ့ထင်းလိုက်ကိုလိုချင်တလောက်ပေါ့နော် site ကစနည်းနည်းညှိလိုက်ညံ့ညံ့ဝိုင်းလည်းမကောင်းเนาะ okay အဲ့ဆိုကျွန်တော်ပြန်ကြည့်မယ်ကိုတောင်းရင်စာကိုဘယ်ဘက်ကိုပို့လိုက်တာအဲဒီလိုမျိုးတော့ transition တွေဟောလဲ animation ထည့်မယ်အဆင်ကျွန်တော်အဲ့လို motion graphic နဲ့ပတ်သက်တဲ့ video တွေအများကြီးထပ်ပြီးတော့နောက် video မှာတခြားရှင်းပြပါမယ်ဒီ video ကအရင်ရှင်းနေတဲ့အတွက်ကြောင့်မလို့အဲ့ကျွန်တော်တို့နောက် video တွေကြမှာပဲထပ်တွေ့ကြပါဘောကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့ like and share လေးနဲ့ကူညီပေးကြပါဘောကျောင်းနဲ့ဒီဗီဒီယိုလေးကလေးနှုတ်ဆက်လိုက်ပါတယ်